လိုပဲဒီနေ့မှာလည်းကျွန်တော်တိရစ္ဆာန်ရုံကြီးရှိုးရောက်နေပါတယ်။တိရစ္ဆာန်ရုံကြီးကတော့တောဆန်တယ်ကွာဘယ်လိုတောဆန်လဲဆိုရင်ဘယ်လိုပြောရမလဲဒီတောကကွာဘယ်လိုတိရစ္ဆာန်ရုံကတောတအုပ်လို့ကွာတော့တိရစ္ဆာန်ရုံဖြစ်ပြောင်းလိုက်တော့ဘယ်လိုလဲဆိုတော့ဒီတိရစ္ဆာန်ရုံကြီးဆိုနာမည်အကြီးဆုံးလို့ပြောပြီးအကျယ်ဆုံးလို့လည်းနာမည်ကြီးတဲ့နံပါတ်1ကဘာမှရှိတဲ့တိရစ္ဆာန်ရုံပဲဖြစ်ပဲဒီကတော့မိုက်ခွက်ထဲမှာရှိတယ်ကျွန်တော်ရဲတိရစ္ဆာန်ရုံကျွန်တော်တကယ်ချင်းစောက်ထားတဲ့တိရစ္ဆာန်ရုံပဲဖြစ်ပါတယ်ကျွန်တော်တို့တိရစ္ဆာန်ရုံကိုတော့ကြည့်လိုက်အောင် let's go ဒါပေမဲ့ဒီပါထူးခြားတခုရှိရဗျာဒါပေမဲ့ဒီထဲမှာဈေးတယ်တယောက်မှမရှိဘူးကိုကအပြားနေပဲဝယ်ခဲ့ရတာပဲဖြစ်ဖြစ်ဘာလို့လဲဆိုတော့တောအုပ်လေတောဆန်လို့ဆိုပြီးတော့ပြောကြရဗျာနော်အဲ့လိုပဲသွားလိုက်ရသွားမယ်ခုကျွန်တော်မြေပုံကြီးလားမြေပုံဟိုပြောပါတယ်ကျွန်တော်နံပါတ်1လို့အကျယ်ဆုံးတော့မကြည့်ကျွန်တော်ရောက်နေဒီမဲ့ကျွန်တော်ဒီမှာအစိမ့်လေးပေါ့နော်ကျွန်တော်ရောက်နေတာပါနော်ဒီမကြည့်အကျယ်ကဒီပေါ်ကတိရစ္ဆာန်ရုံဒီကစားကွင်းပါနော်ကစားကွင်းလည်းကျဲကြီးတော့ရေတော့မရှုပ်လို့မရဘူးအရှိမဝက်ပစ်တွေရှိရတယ်ရုံပေါ့နော်ရုံရှိရတယ်ဟောဒီမှာဆိုင်ဘုတ်ပေးထားတာမေ့လို့ဒီမှာဆိုင်ဘုတ်ရှိရတယ်အရှိမဝက်ပစ်တွေကခါကျုပ်ဆိုင်လားခါကျုပ်ပဲကျူလိုက်ပါဝက်ပစ်တွေကိုအော်ရှာနေခုံးစီပြီးကျွေးရတာဟာကျန်နေကြတယ်မိုင်ကြီးကကျွေးလို့ရကျွေးမယ်မိုက်တယ်ရောစားလိုက်ရုံလေးစားလိုက်စားကြရုံလေးကအများကြီးရနော်တော်တော်များတယ်အများကြီးနေတိုင်းမို့ငါလဲငါချက်ခါကြဝေးဟိုဖြစ်သွားလိမ့်မယ်ဒီလောက်ပဲကြည့်လိုက်ပါမယ်အများကြီးဆိုငါကကြဝကုံသွားလိမ့်ဟိုအများကြီးအရှိကနောက်တစ်ခုသွားကြည့်လိုက်နောက်တစ်ခုပြရရှိအရှိမဆိုင်လို့ရှိရအိုးဒီမှာအယိုးကြီးကွာအယိုးကြီးနဲ့တပုံရိုက်ကြည့်အယိုးနဲ့တပုံရိုက်မယ်အဲ့လိုပဲအခုစပ်ပြီးဆွဲလိုက်ပါမယ်နောက်လည်းတပုံရိုက်ပြီးတော့ဆွဲတော့လိုက်အောင်အိုးကျွန်တော်ပြောမှန်းတော့ပေါ့ဒီဘက်ကပလီကတော့အော်ငါလာပြီးတော့မေးလို့ရှိသွားမှာဆိုတော့နောက်တော့ချိတ်တော့လိုက်အောင်ဒါပါနေအောင်အိုးဆိုင်ပုံကြည့်လို့ဒါပါလေအော်ရေကတော့ဒါရေပွဲဝဲကျွန်တော်မှလည်းဒါလေးပဲပါတယ်ဆိုရေပွဲအစမှာပါလာဘူးပြအားလုံးမတတာဒီနေ့မှတော့ဒီလောက်ပါပဲနော်ရတော့ဒီဗီဒီယိုရှိပေးတဲ့အကြောင်းတော့ like နဲ့ subscribe လေးနဲ့ခဲ့ပြီးပါအောင်တတာ